မင်္ဂလာပါရှင်မန္တလေးခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမဆုံးအနေနဲ့နိုင်ငံရဲ့အနာဂတ်ကိုတင်းတက်မဲ့မတရားဥပဒေအောက်ကလူငယ်များဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အသက်28နှစ်အရွယ်ကိုနိုင်အမည်လွဲကရန်ကုန်မြို့တောင်ဥက္ကလာပမြို့နယ်ဇာတိအဖေအမေနှစ်မဖြစ်သူတို့နဲ့အတူတိုက်တိုက်ဝဝနေထိုင်တဲ့မိသားစုဘဝကိုတန်ရောစဉ်ကြည့်သူပါသူဟာ2021နှွေဦးမှာပေါ်ပေါက်လာတဲ့အာနာရှင်တော်လန်ရေးလိုင်းမှာလဲအများသူငါလိုပဲပါဝင်ချီတက်ခဲ့ဖို့သူဒီအတွက်905ကကြီးနဲ့ဆိုတဲ့ပုံမှန်နဲ့စစ်ကောင်စီကသူ့ကိုထောင်ထဲနှစ်နှစ်ထည့်ခဲ့ပြီးပါပြီတော်လန်ရေးစိတ်တက်ကငကိုကလေးကရှိနေပေမဲ့မိသားစုဆိုတဲ့တန်ရောစင်ကသူ့စိတ်ပိုင်းဖြတ်မှုတွေကိုတွေးဝေးအောင်ဘရိတ်ဖန်းဆွဲပေးထားနိုင်တာဟာဒီလ10ရက်နေ့အထိသာတတ်နိုင်မှာတော့တယ်အဲ့ဒီနေ့မှာပြည်သူစစ်မှုထံဥပဒေစိုးရွားကိုအသက်သွင်းပြီးတရားဝင်စစ်သားစုဆောင်ဖို့အာဏာသိမ်းစစ်ကောင်စီကကြိုးပမ်းလာတော့ကိုနိုင်တယောက်အနာဂတ်အတွက်ဆုံးဖြတ်ချက်ချရပါတော့တယ်။မိသားစုတွေနဲ့လည်းတိုင်ပင်ပြီးသူတို့ကလည်းအားပေးတယ်အဲ့ဒါကြောင့်ကျွန်တော်ကတော့ဟိုဘက်ကနေပြန်ချဖို့ဆုံးဖြတ်ထားတယ်လို့တောက်ခိုပုံကံမဲ့အစီအစဉ်ကိုသူကပြောပါတယ်။ချောင်းလေတဲ့မိသားစုကမို့တခြားရွေးချယ်စရာတွေရှိပေမဲ့ငိုကလေးကတော်လန်ရေးကိုတိမ်ညွတ်စိတ်ပါနေတဲ့သူမို့ဒီတစ်ချိန်တော့အကောင့်ထဲပေါ်တော့မယ်လို့သူကပြောပါတယ်။သူတငယ်ချင်းအချို့ကတော့အရင်ကလေးကတောခိုပြီးအာနာသိန်းစစ်တပ်ကိုပုံကန်တော်လန်နေကြတာပါ။ကို့အိမ်တကားကိုလာမခောက်ခင်စစ်မှုထမ်းဖို့စင့်ခေါ်စားလာမပို့ခင်အရင်ထွက်သွားနိုင်အောင်လို့ကျွန်တော်စူးစမ်းနေတယ်လို့မြို့ကိုစွန့်ပြီးတောခိုမဲ့အစီအစဉ်ကိုကိုနိုင်ကပြောပါတယ်။အာနာသိန်းစစ်ကောင်စီပြတ်ထန်းလိုက်တဲ့စစ်မှုထမ်းရမယ့်အသက်အရွယ်ထဲမှာသူရောနှမဖြစ်သူပါအကျုံးဝင်နေပါတယ်။ဒါအပြင်သူနဲ့အတူလိုက်ပါမယ်မြို့ပေါ်ကတငယ်ချင်းတချို့လည်းရှိနေတယ်လို့ပြောပါတယ်။ကျွန်းဆက်သွင်းမဲ့ဥပဒေရာစုနှစ်ဝက်လောက်တိုင်းပြည်ကိုတန်လက်တီးနဲ့အုပ်ချုပ်ခဲ့တယ်လို့တန်လက်တီးနဲ့အုပ်ချုပ်ခဲ့တယ်လို့သူတို့စိတ်ကြိုက်ရေးဆွဲထားတဲ့အခြေခံဥပဒေနဲ့ပုံဖြတ်ထားတဲ့ဒီမိုကရေစီကိုပြည်သူတွေထံခਿੱတပေးခဲ့မှုတဲ့စစ်တပ်ဟာဒီတစ်ချိန်အာဏာသိမ်းမှုမှာမကြုံဘူးတဲ့ဆုံးရှုံးမှုတွေနဲ့ဖျို့ဖျဲဖြစ်နေတာပါ။တိုင်းရင်းသားလက်နက်ကိုင်တွေနဲ့လူငယ်လူရွယ်တွေဦးဆောင်တဲ့တော်လန်ရေးတပ်တွေရဲ့တိုက်ခိုက်မှုအောက်မှာလုံပါပါနေတဲ့သူတပ်ကိုကုစားဖို့အာဏာသိမ်းစစ်ကောင်စားဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဒီဥပဒေကိုအသက်သွင်းလိုက်ပေမဲ့လူလူရဲ့တုံ့ပြန်မှုကြောင့်ထင်သလိုမဖြစ်နိုင်ဘူးလို့လိလာသူတချို့ကသုံးသပ်ပါတယ်သူတို့လိုချင်တဲ့အင်အားကိုအတင်းအဓမ္မအကျန်းနည်းနဲ့စုစည်းသိမ်းသွင်းလို့ရလာမဲ့9000ကလည်းသူတို့အတွက်အားဖြစ်စေမဲ့အင်အားဖြစ်လာမှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုရင်လူငယ်တွေကဒါကိုလုံးဝလက်မခံကြဘူးလေ။မလွဲမရှောင်သာလှုပ်လာကြရမယ်ဆိုရင်လေတက်တက်ကြွကြွဘယ်သူမှလှုပ်လာကြမှာမဟုတ်ဘူးလို့စည်ရေးနိုင်ငံရေးလေလာသုံးသက်သူဦးတန်းစိုးနိုင်ကပြောပါရယ်။ဒါအပြင်စစ်ကောင်စီကအတင်းအဓမ္မစစ်သားစုဆောင်ဖို့လုပ်ရင်သူတို့ပုံကန်နေတဲ့ဒေါ်လာရင်းအင်အားစုတွေဘက်ကိုနှစ်ဆလောက်ပိုများတဲ့လူငယ်တွေရောက်သွားနိုင်တယ်လို့လေသူကခံမှန်းပါတယ်။စိုးကြိုးကတော့ဗျလူငယ်အများစုကပီဒီအက်တွေတိုင်းဟင်းသားလက်နက်ကိုင်တွေနဲ့ဆက်ဆက်ပြီးတော့အဲ့ဒီဒေတာတွေကိုမုတ်ချဝင်ရောက်သွားမှာပေါ့။သူက9000စုဆောင်ချိန်မှာဟိုဘက်ကတသိန်းလောက်ဝင်သွားနိုင်တယ်လို့ကျွန်တော်ကမြင်ပါတယ်။နောက်သူစီကိုဝင်သွားမဲ့9000ဟာလေသူအားကိုလို့မရတဲ့ယုံကြည်စိတ်ချမှုမရှိတဲ့အင်အားတွေဖြစ်တဲ့အတွက်သူ့အတွက်ကစိုးချိုးတွေသာဖြစ်လာမှာပဲလို့ဦးတန်းစိုးနိုင်ကပြောပါတယ်။မလုံရဲတာမရှိဘူးလို့ထုတ်ပြောပြီးရွေးကောက်ခံအစိုးရကိုဖြုတ်ချကအာဏာသိမ်းထားတဲ့စစ်တပ်ရဲ့စစ်မှုထမ်းခိုင်းမဲ့အစီအစဉ်ကိုကိုနိုင်တို့လိုခေတ်ပညာတဲ့ညော်မှန်းချက်ကြီးတဲ့မြို့ကြီးသားတွေလူငယ်တချို့တွေကတော့အာနာရှင်တက်စိုးရှည်ရေးအစီအစဉ်လို့မြင်ကြပြီးရရနည်းနဲ့ဆန့်ကျင်ဖို့ကြံစီထားကြတာပါ။ဒီဥပဒေပြဋ္ဌာန်းပြီးကျွန်တော်တို့ကိုစစ်မှုထမ်းခိုင်းဖို့လှုပ်လာတာဟာကျွန်တော်တို့ကိုသူတို့ကပြည်သူလို့ကိုမြင်ပုံမရဘူး။အားလုံးကိုကြုံနေလို့ပဲမြင်နေပုံရတယ်။သူတို့ခိုင်းနာလို့ရမယ့်ကျွန်းဆက်သွင်းလိုက်တဲ့လောက်ရက်လို့ပဲမြင်နေလို့အတင်းအဓမ္မစစ်မှုထမ်းခိုင်းမဲ့စစ်ကောင်စီရဲ့အစီအစဉ်ကိုကိုနိုင်ကဝေဖန်ပြောဆိုပါတယ်။1988လူမှုအရေးတော်ပုံကိုဖြိုခွင်းဆယ်စုနှစ်နှစ်ခုလောက်အချိန်ယူကဆရာနာရှင်အကျိုးစီးပွားကိုကာကွယ်ရေးဆွဲထားတဲ့အခြေခံဥပဒေနဲ့2010မှာတိုင်းပြည်ကိုတကားဖွင့်ပေးခဲ့ပေမဲ့ဒီပြည်သူစစ်မှုထမ်းဥပဒေကိုတော့ရခိုင်အာဏာရှင်စစ်ကောင်စားဗိုလ်ချုပ်မှုကြီးတန်းရွှေရောစစ်အင်ကြီးချုပ်ပြီးတိုက်ပုံဝိအုပ်ချုပ်သူသမရဦးသိန်းစိန်ပါအသက်မသွင်းခဲ့ပါဘူးဒီဥပဒေကို2010နိုဝင်ဘာကလေးကဥပဒေအမှတ် 29 မြင်းဆောင် 2010 ဖြစ်ပြဋ္ဌာန်းခဲ့တာပါဒါကိုအာနာသိန်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကအခုမှအသက်သွင်းလိုက်တာဖြစ်ပါတယ်။ဒီဥပဒေအရနိုင်ငံသား73တန်းကျော်ဟာစစ်မှုထမ်းရမယ့်သူတွေအဖြစ်အကျုံးဝင်နေတာပါ။အ
အမျိုးသမီး9တန်းကျော်နဲ့အမျိုးသား6တန်းကျော်စစ်မှုထမ်းဖို့အကျိုးဝင်နေလို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထွန်းကဆိုထားပါတယ်။စစ်မှုထမ်းရမယ့်အသက်အရွယ်ကိုတော့အမျိုးသမီး18နှစ်ဆက်ခွန်းနှစ်နဲ့အမျိုးသား18သုံးဆယ်ငါးနှစ်ကြားလူတွေလို့ပြတ်ထန်းထားပါတယ်။ ဒါပြင်အသက်မိုးဝမ်းကြောင့်အသက်ပညာတစ်ခုခုတက်မြောက်တဲ့ပညာရှင်တွေဆိုရင်အသက်အရွယ်ကိုအမျိုးသမီး35နှစ်အမျိုးသား45နှစ်ထိတက်မှတ်ထားပါတယ်။ဥပဒေပြဋ္ဌာန်းပြီးနောက်ပြည်ထောင်စုအစဉ်တိုင်းနဲ့ပြည်နယ်အစဉ်စစ်မှုထမ်းစင်ခေါ်ရေးကော်မတီတွေကိုစစ်ကောင်စီကဖွဲ့စည်းခဲ့ပါတယ်။စစ်မှုထမ်းစင်ခေါ်မဲ့ပထမဆုံးအကြိမ်ဟာလာမယ့်တကြိမ်ကာလအလွန်မှာစတင်နိုင်ပြီးတကြိမ်ကို9000
အနာဂတ်တွေပြောင်းဆုံးရန်ကုန်တိုင်းတွန်းတင်းမြို့နယ်မှာနေထိုင်တဲ့အသက်20အရွယ်မတ်စုအမည်လွဲကတော့စစ်မှုထမ်းရမယ့်တရင်ကြပီးထိတ်လန့်တုံလုံးမိတယ်လို့ဆိုပါတယ်။သူရောသူတငယ်ချင်းတွေပါဒီပေါ်မှာစိုးရိမ်ပူပန်နေကြပြီးပြပထွက်ကြောင်းတက်ဖို့ရည်ရွယ်ထားတဲ့အနာဂတ်တွေပျက်စီးသွားမှာကိုတွေးပူတယ်လို့ဆိုပါတယ်။ဥရောပနိုင်ငံတွေမှာတက်ခွင့်ရဖို့တော့လုပ်နေတယ်။ အဲ့ရီကလည်းစာမိုးပဲဖြစ်ဖို့တနန်းတွေတက်တာနဲ့ကြာအောင်မှာဆိုတော့ဒီကြားထဲမှာဒီစစ်မှုထမ်းတာကြီးရောက်လာမှာကိုတော်တော်လေးစိတ်ပူနေတာပါကြီးပါထွက်ဖို့လေအခြေအနေမပေးဘူးတကယ်လည်းတက်သေးဝင်ရတော့မယ်ဆိုရင်တော့တောင်းတဲ့ပြေးကြဖို့တော့တငယ်ချင်းတွေနဲ့တိုင်မင်းနေတာရှိပါတယ်လို့သူသဘောထားကိုပြောပါတယ်။ဥယျာဉ်ချန်စိုက်ပျိုးရေးနဲ့အသက်မွေးကြတဲ့သူ့ရဲ့မိဘတွေဟာလေဒီဥပဒေထွက်လာတ
သဘောပေါက်စဉ်းစားထားတယ်လို့မတ်စုကပြောပါရယ်သူဆန္ဒကနိုင်ငံသားတိုင်းပြည်တစ်ခုမှပညာသင်ပြီးကိုလူအဖွဲ့အစည်းကိုအကျိုးပြုနိုင်သူဖြစ်ဖို့ရည်မှန်းပေမဲ့ဒီဥပဒေပြဋ္ဌာန်းလာတာကြောင့်သူ့ရဲ့အနာဂတ်ရည်မှန်းချက်တွေဟာဝေဝါးသွားရတယ်လို့သူကဆိုပါရယ်ရန်ကုန်မြို့တောင်ငုံမြို့နယ်မှာနေထိုင်တဲ့အသက်32နှစ်အရွယ်ကလေးတယောက်အဖြစ်ကိုအောင်အမည်လွဲဟာလည်းမြို့ပြအင်ဂျင်နီယာပါသူတို့လိုပညာရှင်တွေကိုအသက်45နှစ်မကျော်ခင်အထိစစ်မှုထမ်းဖို့စင့်ခေါ်နိုင်တယ်လို့ဒီဥပဒေကဆိုထားတော့သူလဲညှိနေတာပေါ့ဒီဥပဒေထွက်လာတော့အတော်ကိုစဉ်းစားနေတယ်ကျွန်တော်အသက်ရွယ်ရရောပြီးတော့သူတို့သတ်မှတ်ထားတဲ့အသက်ပညာရှင်ဆိုတဲ့ခေါင်းစဉ်ကြောင့်ရောအကုန်ညှိနေတော့စိုးရိမ်ရတယ်အိမ်ကမိန်းမနဲ့မိသားစုတွေကတော့တော်တော်စိုးရိမ်နေတယ်အခုတိတော့ဘလို့လောက်ရမလဲတေးချာမသိသေးပါဘူးဟုသူကညှိတွားပါတယ်ကလေးငယ်နဲ့မိသားစုကိုပြိုးထောင်ရမယ်သူအဖို့ရွေးချယ်စရာကတိတ်မရှိပေမဲ့အခုချိန်လူလွတ်ဆိုရင်တော်လန်ရေးတက်ဖွဲ့တွေနဲ့ပူပေါင်းကစစ်ကောင်စီကိုခံတိုက်တဲ့လမ်းကိုရွေးမိမယ်လို့ကိုအောင်ကပြောပါတယ်ဖြစ်ချင်ရဖြစ်ဆိုပြီးတော်တဲ့ဝင်သွား PDF ထဲဝင်သွားလို့ရတယ်ဒါပေမဲ့ကြံနေတဲ့မိသားစုအတွက်ပဲစဉ်းစားရခက်နေတာပေါ့မိသားစုကိုဘယ်လိုထားမလဲမိသားစုလိုက်ရွှေ့ရမလားလို့စဉ်းစားတာပေါ့လေတကယ်တော့ကျွန်တော်တို့ကကိုယ့်အလုပ်ပဲကိုယ်လုပ်ချင်တာတိုက်ပွဲတွေလည်းမဝင်ချင်ဘူးလို့သူဆန္ဒကိုပြောပါတယ်သူအနေနဲ့စစ်ကောင်စီအတွက်စစ်မှုထမ်းပေးဖို့ဆန္ဒမရှိဘဲဆောင်လွှဲနိုင်မဲ့နီလန်းတွေဆက်ဖြစ်လာမဲ့အကျိုးဆက်တွေကိုစောင့်ကြည့်အောင်မယ်လို့ကိုအောင်ကပြောပါတယ်ပီရီယက်တဲ့မိသားစုလိုက်ဝင်မယ်အာနာသိမ့်ထားတာကန်တော်လန်သူတွေဟာပိုအားကောင်းလာပြီးစစ်ကောင်စီကအင်အားချင်းနေလာပါတယ်စစ်စကန်လိုနေရာတွေမှာစစ်စကန်လိုနေရာတွေကြဆုံးတာမျိုးမဟုတ်တော့ဘဲမြို့ရွာတွေပါခုကန်တော်လန်သူတွေလက်ထဲကြရောက်ဆုံးရှုံးလာနေရတာပါဒါပြင်စစ်ကောင်စီရဲ့တိုက်ခိုက်ရေးတပ်တွေဟာတည်ရင်လိုက်လက်နက်ချသူချနေဆက်ဖြတ်ကျော်ထွက်ပြေးသူပြေးနဲ့ဝရုံးတုံးကားဖြစ်နေတာလည်းဖြစ်ပါတယ်စစ်ကောင်စီကမထုတ်ပြန်ပေမဲ့တော်လန်ရေးတပ်ဖွဲ့တွေရဲ့ထုတ်ပြန်ချက်တွေအရအာနာသိမ့်ထားတဲ့၃နေကျော်အတွင်းမြေပြင်မှာတည်ဆုံနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အရေအတွက်ဟာလည်းတောင်းနဲ့ချီတဲ့ကိန်းကနဲတွေထိတိုးလာနေတာပါချင်းနဲ့အပြော့လာတဲ့သူ့ရဲ့စစ်တပ်ကိုဖြည့်တင်းဖို့အာနာသိမ့်စစ်ကောင်ဆောင်ဟာဒီဥပဒေကိုထုတ်သုံးလာတာလို့လေးလာသူတို့ကဝေဖန်ကြပြီးဒီလောက်ရဟာကောင်းကျိုးထက်ဆိုးကျိုးများစေမဲ့လောက်ရလို့လည်းသုံးသပ်နေကြပါတယ်စစ်တပ်ရဲ့အာနာသိမ့်တာခံလိုက်ရပြီးစစ်ပြိုင်အစိုးရဖြစ်တည်ထောင်ကတော်လန်ရေးကိုဥဆောင်နေတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့စစ်ကောင်စီပြတ်ထန်တဲ့ဥပဒေမှန်သမျှဟာတရားမဝင်တာမို့မလိုက်နာကြဖို့နဲ့ဒီဥပဒေပြတ်ထန်ပြီးရက်ပိုင်းအကြာမှာကြီးညာထားပါတယ်။ဒါပြင်ຫນွေဦးအရေးခင်ကပောက်ဖွာလာတဲ့တော်လန်ရေးအဖွဲ့အစည်းတချို့ကလည်းစစ်ကောင်စီကစစ်မှုထမ်းဖို့ဥပဒေပြတ်ထန်လိုက်ပြီးနောက်သူတို့ထံကိုဆက်သွယ်လာတဲ့မြို့နေလူငယ်တွေများလာပြီးတချို့ဆိုရင်စစ်မြေပြင်ထိရောက်လာလို့စောင့်ရှောက်ကူညီတာတွေလှုပ်ဆောင်ပေးနေကြတယ်လို့လည်းဆိုပါတယ်။